ကျွန်တော်ဒီနေ့ဖန်တီးပေးပြတဲ့ရိုးရှင်းရှင်းဖိတ်စာပုံစံလေးရဲ့ project တချို့ကိုအခုဗီဒီယိုလေးမှာပြောထားပေးပါတယ်ဒီဇိုင်းကတော့ဒီ Illustrator ထဲမှာလုပ်ထားတာပေါ့နော်ဒါပေမဲ့ဓာတ်ပုံလည်းပါနေတဲ့အခါကျတော့သူတို့ပေးထားတဲ့ဓာတ်ပုံကလည်းမှောင်နေတဲ့အခါကျတော့ကျွန်တော် Photoshop ထဲမှာတော့နည်းနည်းပါးအလင်းမှောင်နေပါပြီပေါ့နော်ပြန်ချိန်ရပါတယ်အဲ့တော့ဖိတ်စာတော့ပုံစံ2မျိုးသွားမှာပေါ့နော်ပုံစံ2မျိုးဆိုတာကဒီဖုန်းကြီးတွေအတွက်ကမ်းဖို့အတွက်ကဒီ photo paper ကိုမှဒီစာအုပ် cover ပုံစံမျိုးလေးသွားမှာပေါ့နော်လူတွေကိုဖိတ်ဖို့အတွက်ဖိတ်စာကကြတော့ black and white သွားမှာဖြစ်ပါတယ်သူတို့ကြတော့ရိုးစာရွက်နေပေါ့နော်အဲ့တော့ကျွန်တော်ဒီဓာတ်ပုံကို camera roll ထဲမှာဒီတချို့မှောင်နေတဲ့နေရာတွေနည်းနည်းလေးပြန်ဖွင့်တာတို့အလင်းတင်တာတို့เนาะပြီးသွားတဲ့ခါကျရင်အရောင်နည်းနည်းစူတောက်အောင်လို့ပါလို့ကျွန်တော်လုပ်တယ်ပေါ့နော်ပြီးရင်ဒီကောင်ကျွန်တော် cropping ဖြတ်ပြီးတော့ဒီ copy ယူပြီးတော့ဒီ Illustrator ထဲကိုသွားထည့်မှာပေါ့နော်အဲ့တော့ Illustrator file ဒီ Illustrator ထဲမှာကျွန်တော် design ဆွဲတယ် print ထုတ်တော့ဒီထဲကမထုတ်ဘဲနဲ့ကျွန်တော်ကအဲ့ဒီထဲမှာရှိတဲ့အားတွေအကုန်လုံးကိုကျွန်တော် Photoshop ထဲကိုပြန် copy paste လုပ်ပြီးတော့ပြန်သုံးတာပေါ့နော်အဲ့လို copy paste လုပ်သုံးတာဖြစ်တဲ့အတွက် convert to smart object နဲ့ရတယ်တခုခုပြင်နေတာရှိရင်အဲ့ convert to smart object icon နှစ်ချက်နှိပ်ပြီးတော့ Illustrator ထဲဝင်သွားပြီဆိုရင် Illustrator ထဲမှာပြင်လို့ရတယ်ပေါ့နော် Illustrator ထဲမှာပြင်ပြီးသွားရင် Control S နှိပ်လိုက်တာနဲ့ Photoshop ထဲမှာပြင်ပြီးသားလေးရတယ်အဲ့လိုမျိုးကောင်းတယ်ပေါ့နော်ကျွန်တော်အခုနောက်ပိုင်းအဲ့လိုမျိုးချိတ်သုံးပြတယ်ပြီးသွားရင်ကျွန်တော်တို့အစရတော့ဗောနော်ဒီ black and white သွားမယ်လို့ထင်တာဒါပေမဲ့အခုအရောင်လေးပါလာပြီဆိုတဲ့ခါကျတော့ကျွန်တော် down တွေမှာသုံးထားတဲ့ corner design တွေဒီ frame လေးတွေဗောအဲ့ဒါဒီအကုန်လုံးကိုကျွန်တော်ကအစတော့အရောင်အများကြီးသုံးလို့ဒါပေမဲ့ကြောင်သွားမှာဆိုတဲ့အတွက်ဒီ nino ရောင်လေးဗောနော်အဲ့ဒါလေးပဲကျွန်တော်သုံးတယ်ဘာကြောင့် Illustrator မှာ design လုပ်လဲလို့ပြောရင်ဒီ down မှာသုံးထားတဲ့ corner design တွေနောက်ပြီးသွားရင်ဒီပေရွက်ပုံစံမျိုးလေးတွေကဒီ Illustrator နဲ့ပဲဆွဲထားတာဖြစ်တဲ့အတွက်ကြီးကြီးလင်းလင်းရုပ်ထက်ကောင်းကောင်းလေးအဲ့လိုမျိုးလိုချင်တာဖြစ်တဲ့အတွက်ကျွန်တော် Illustrator ထဲမှာပဲ design လုပ်ဖြစ်သွားတာဗောနော်အဲ့တော့ကျွန်တော်ဒီမှာအရောင်တွေအကုန်လုံးကို nino chain ပလိုက်တယ်ဗောနော်အစားတော့အနီထားလို့ဒါပေမဲ့အနီကျတော့တအားကြီးကြောင်သွားမှာဆိုလို့လေအဲ့ကျွန်တော်ဒီမှာ nino လေးတွေအကုန်လုံးပြန်ပြီးတော့ချိန်လိုက်ပါတယ် font လေးလည်းကျွန်တော်တခြားရွေးတယ်ဗောနော်ရိုးရှင်းနေမဲ့ကျွန်တော်လုပ်ပေးလိုက်တယ်ဘောင်တွေကိုတော့အစားကနုတ်သုံးမလို့ဗောနော်ဒါပေမဲ့အချိန်သိမ့်မရတာနဲ့ယူတန်တန်ဘောင်နှစ်ထပ်ပုံစံမျိုးလေးကို corner design လှလှလေးကျွန်တော်ရှာပြီးတော့ထည့်ပေးလိုက်တယ်ဗောပြီးရင်အခုရက်ဆွဲထည့်ထားတဲ့ frame ဟိုပါဗောနော် frame လေးဆိုရင်လည်းအရန်မိုက်တယ်ကျွန်တော်ဟိုဘက်မှာတခုခုပြင်ပြီးသွားလို့ save လိုက်ရင် Photoshop ထဲမှာပြင်ပြီးသားရတယ် Control S နှိပ်လိုက်ရင် Photoshop ထဲမှာအဲ့တိုင်းထွက်တယ်ဗောနော်ဒါကတော့ကျွန်တော်တို့ဖုန်းကြီးအတွက်လောက်ထားတဲ့ဖိတ်စာပုံစံဗောနော်လူအတွက်လည်းဒီလိုမျိုးပါပဲဒါပေမဲ့အောက်ကတော့နည်းနည်းလေးဒို့ဆိုတဲ့ဟာလေးကျွန်တော်တို့ထည့်ပေးရတာရှိတယ်ဗောနော်ဒီလူအတွက်ဖိတ်စာကြတော့ပြင် black and white တောင်းမှဖြစ်တဲ့အတွက်မိတ်တူဆိုရင်ဒီတအားမဲတာဘာညာမဖြစ်အောင်လေကျွန်တော်ဒီဓာတ်ပုံ black and white ပြောင်းပြီးတော့အဲ့နေရာလေးပဲကွက်ပြီးတော့ဒီအလင်းမောင်လေးဗောနော်တအားမမဲအောင်ကျွန်တော် level လေးနည်းနည်းကစားပေးလိုက်တယ်ဗောနော်ပြီးသွားရင်တို့လည်းကျွန်တော် print ထုတ်ပါတယ် Never stop, I'll get it if I want it Gotta make to myself a promise I won't quit, keep going till I got it I won't give up till I'm on top Yo, no, I ain't the type to give up If I do something, man, I do it till I get what I want I turn a business out of nothing into something I love I got a poker face, but honestly, I'm not one to bluff I flip a switch, never miss, man, I always stay up Don't let them see you, bitch, always have a plan to stay tough This life ahead of you ain't easy, it was built to be rough But that's what makes